อ๋อตาลีขนาดนี้เนาะมีเป็นมาให้กูชาบีลาเกลัยเลยมาลาสร้างเนี่ยเว้ยนะต้องไหมยังส่งหนึ่งบาทละเมื่อพี่จ้าเรามาไปถ้าพี่จะเปลี่ยนจีบไหมฮึยังไม่อะไรอู้ฟูยังเปลี่ยนมาตาตาจีจ้าเลยใส่ซูเลยสุราก้าวหน้าลงมาหอบหูเนาะฟูคือกระซ้าที่อะไรล่ะดิมาลูกเล่าชมมันตีเปล่าแกล่ะท่านนี่ใส่ลงมาเทียร์เราซาดเอาเนี่ยก้องไหลแล้วนี่อะไรน้าใส่ลงมาเทียร์เราน้าบับบี้เนี่ยดูเนี่ยว่าเนี่ยอะบับบี้อะไรเนี่ยกระซีเนี่ยก้องสุดอ่ะตาโตมาเองตามยาป่าบ้ามันละเนี่ยอะไรน้าสุดเพ่ออยู่เลยซึ่งจริงๆสุดเลยวันหน้ามาเลยกว่าแต่เนี่ยไม่รู้ดีอ่ะซึ่งจริงๆนะซึ่งจริงๆรูปยังพี่นายมุดว่าจูซองนี่เสร็จแล้วมั้ยวะ Cheers โอ้ตาเน่กูงาญมะตะไงมะมุยเหรอตัวอะหนีอีรอเนี่ยหลุดดิเนี่ยอึนจีบ่ได้ล่ะหลุดหลุดเอาอึนจีเหรอวะทำไมทุกปုံซันอ่ะดูเรียวไม่ยอมน่ะล่ะดูดิโอตันเนี่ยผิดเนี่ยล่ะกูก็เว้ยว่ะตะเกรอตุบัวยีอ่ะเว้ยตู่อะหลุผิดอ่ะเอาไล่ด่าตูอ่ะโหเงยๆแกเนี่ยนี่ฆ่ารู้เองวนถ่ายนี่จ้าว่ะอะหลุหมกกูบาเลยเมียตู่จองตีเจินโหลตู่เงินๆเลี้ยงเนี่ยตู่พี่ส่งตัวรอตู่อมีเนี่ยไปจี้ปิ่นน่ะแกย่ะอะแท้จี้ล่ะรอเลยแท้ๆแม่ๆเนี่ยต้อชะบาเลยนอกดอตู่อมีอ่ะกัดซาผิดแต่กว่าตู่อมีไม่ส่งขึ้นมาตูรู้ดูจริงๆตบอดูทาเลยไอ้ย่าตาเนี่ยตู่ปี้ซาไล่จ้ะกองนี้ก็တော့ยกกับซูบอกตะทีดาสุดแล้วบ่จ่อบ่กว่าไอ้ดองนี้อ่ะสะไปมาတော့ตะตายยาบาเว้ยรอบไปกองนี้ก็တော့ซูลาเลยกว่ายกขึ้นมาก็เลยตลอดซูเลยมุมุยกูยังกูฉุบเฉยอยู่บอกเลยกว่างาจะมาบอกတော့อ่ะတော့ตู่มุมุยสิกูตั้วแลอยู่หนอมาตู่เนี่ยยกขึ้นมาอีอ่ะไม่ใจรู้สุเลยกว่ารอบไปจ้ะรอไอ้หนองนี้อ่ะปูปูซูล่ะรอ
မမွေးရကွာရှင်ပြီးတော့အခုလိုမျိုးตาလေးတယောက်ကိုတယောက်တည်းပြုစုစောက်ရှောက်လာတာပေါ့ကွာငါညမပြောတဲ့လောက်ဆိုလို့ရှိရင်မမွေးရတော်တော်လေးကိုဒုက္ခခံနေရတာလင်းဆိုးမရတဖပါလို့ပဲပြောရမလားငါလည်းမသိတော့ပါဘူးကွာဒီကြားထဲမှာမမိုးရေကိုသူ့ရခမကြီးရတယ်တော်တော်လေးကိုနိုင်ကျင်တာရဲကွာကာယကရှင်မမိုးရေတော့မသိဘူးကွာမမိုးရေကွာရှင်းတာကိုငါညမကတော့တော်တော်ပြောနေရဲကွာသူ့အကြောင်းတော့ဒါပါတော်ဆိုးတာပဲကွာ။နေစမ်းပါဦး။မင်းရပါဖြစ်လို့သူ့အကြောင်းလေးကိုသိကျင်နေရတယ်။သူ့စိတ်ဝင်စားနေလို့လား။ဟင်။ကိုကြီး။အားကြီးလေကျွန်တော်ပြန်တော့ကိုကြီး။ဟုတ်။အမတလက်စားရင်လည်းမဆက်ပြေဘူး။ကိုကြီးပြောနေတယ်ကိုကြီးတကယ်ကြီးကိုပြန်ထွန်းလေ။နော်။တကယ်ကြီး။အားကြီးနေတော့ရမင်းတဲ့တဲ့ဝန်တော့ပါလေစိတ်ဝင်စားရင်အကူနဲ့တူတူအလုပ်တွဲလုပ်ဖို့တော့ဖိတ်ခေါ်ပါလေကုလိုက်စားကြပါချိန်မျိုးဆက်တယ်ပါဟုတ်ကဲ့ပါအဲ့ဒါကိုကျွန်တော်ပြန်တော့မယ်โอเคနေနေโอเคဆက်ဆရာခင်လည်းတော်မလို့ဒီမှာစာရဲစာရဲလေးများပြီးစရာရှိသေးလားမအမဟင်အမခေါ်လာလားဟုတ်တယ်အမခေါ်လာအမပြီးစရာစာရဲစာရဲများရှိသေးလားလို့ကျွန်တော်မေးနေတာမှမကြောက်မောင်းတတ်နေအယုတ်တွေဘာတွေပြင်တတ်လားအယုတ်ဘာယုတ်လဲမတန်လန်းပေါ်မှာပြေးတဲ့ရထားယုတ်လေးပါအယုတ်ကြီးကြီးဆက်ကရက်ပြီးမသွားတော့လို့လေအဲ့တခုကျင်းစီပဲဖြုတ်ကြည့်ရမလားဓာတ်မုံဘလို့ပြင်ရမလဲဆိုအမလည်းမသိလို့တန်လန်းပါရတဲ့ထားရုပ်အဲ့တော့ကျွန်တော်လည်းမသိဘူးမရဲ့ဒါပေမဲ့ပြင်စရာဆိုင်နေရှိနေရှိမှာပေါ့မရဲ့ကျွန်တော်မေးကြည့်ပြင်မယ်လေကျေးဇူးပါပဲအဲ့ဆိုအမလည်းစုံစမ်းကြည့်လိုက်အောင်မယ်ဟုတ်ကဲ့ပ
လက်မှတ်ထိုးဘာလို့နောက်ကြတယ်အော်အမမမိုးကသူ့သားရဲ့အယုတ်ပြတ်သွားလို့ပြင်တက်လာလို့မင်းနေနဲ့ကျွန်တော်ပြောပြနေလို့ပါဆရာအယုတ်ဘာယုတ်ယထာယုတ်လို့ပြောတယ်ဆရာအမအိုက်ထဲဆက်ရောက်ပြီးကျွန်တော်ပြောတာတော့ခွန်မကြောက်အောင်ကြဖြစ်နေတာ ਨੇ ကျွန်တော်ဆက်ပြီးမင်းနေလို့ပါဆရာဒီနေ့ဘာထွေးမောင်းနိုင်ပါစားကြအောင်လို့ဘယ်သူလိုက်ကြအောင်ဟုတ်လိုက်ပြီဆရာလိုက်အောင်လားမသိဘူးဆရာမရှိဘူးအပြင်သွားတယ်ဟမ်အမြင်တရားတော့ထွေးမင်းစားနိုင်မှာလို့ဆရာအပြင်ထွက်ထွေးမင်းစားရလားအဲ့တော့ငါလည်းမသိဘူးအပြင်သွားမယ်ဆိုပြီးတော့ပြောသွားတာပဲဘာလို့မနေ့တည်းဖုန်းနေတော့ရှောက်ခေါ်နေရတာလဲကျမလုံးလုံးနေရလေนี่ลุ้นๆเนี่ยงาติบาระงาแหละญีโอไม่ผิดมะนี่อกุญญ์เล็กตะคู่ต้องเสียชิโลงาอี้ติจิงวยโลนี่โลแหงาปะสันแน่ๆแล้วชี้บาล่ะอันนี้อ่ะตะมะบารู้อะไรล่ะเปล่าเนี่ยอ่ะแหละอันนี้รู้นะตะมะเนี่ยบาปะตะมุมาไม่ชื่ออยู่ดิญีมาปะตะฉิมเหมะมาปะตะโลย่ะเสร็จสั่นเงี้ยญีมาบ่ห่อตามะม้วยเนี่ยญีมาငါသားရဲ့သွေးလာမင်းသားဆိုတဲ့ငါ့ရဲ့မိလေးရှိနေတယ်လေငါသားနေမင်းဆိုတာလာမင်းသားရဲ့အဖေဆိုတာလဲညီမေမနေနဲ့ကျမကလေးတယောက်နဲ့ရုန်းကန်နေရတဲ့အမေပါကျမမှာအနီတို့ကိုကိုကြီးနိုင်တဲ့အနေထားမျိုးဘလို့လို့ရှိမှာလဲမကိုကြီးနိုင်တဲ့တော့စိတ်မကောင်းပါဘူးအနီကျမလည်းအလုပ်များနေလို့ဖုန်းချလိုက်တော့မယ်ကားပေါ်တယ်လေမမွေးတားလေးရထားပြတ်သွားလို့ဆိုခုမေထွန်းကအဲ့တော့ဘလို့တည်ရလဲကားပေါ်တစ်ခါတက်ခဲ့လိုက်ပါလားဒီမှာကျွန်တော် AC ရှင်းတာပဲကျွန်တော်တတအောင်စားတွေ့တော့သဘောယုံနဲ့ခင်မိတယ်တတလည်းကျွန်တော်ပြန်ပြီးခင်တာတွေ့ရတော့တစ်ဖြည်းဖြည်းနဲ့တိုင်ဝဆင်းလို့ဖြစ်လာပြီညတော့ပါဗျာတတအောင်တတိယစိတ်ပဲကျွန်တော်တတောင်းနဲ့အိတ်မပြောဒီနေ့လည်းじゃあသူ့ရဲ့ယထာလေးပြတ်သွားတယ်ဆိုတော့じゃあကျွန်တော်တော့စိတ်မကောင်းဖြစ်ပြီ။ကလေးတွေကသူတို့တံမိုးထားတဲ့အရာလေးပျက်စီးသွားတယ်။ဒီအောင်စိတ်မကောင်းဖြစ်တတ်ကြတယ်။ဟမ်။မမမွေးရော။ငငယ်ကဟိုရုပ်တွေပါနေတယ်မစော်ဘူးလား။စော်နေနေရောရုပ်တွေပါပျက်စီးသွားတာဖြစ်ဘူးလားခုမှအခုခေတ်ကလေးဆော့တယ်လို့ဟင်းဒီဟင်းရံရောင်းတိုင်းဆော့တာလို့ဟိုအယုံမှန်းနဲ့ဆော့တာလို့ပါလို့
ရလဲလာချော့လဲဦးမယ်ဆရာမလေးဆက်လိုက်ဆရာမတတတာတတာยาอู้ว่าบ่าวตาสิมาตาอู้เลยอ่ะเนี่ยอู้อ่ะก้าวสิมเลยล่ะจริงๆน่ะบ่ตาเลยอู้มาแล้วตะชาหลุดดิชื่อนี่เนาะตาสิก็ไม่อยากผิดอ๋ออู้ตายะทายเป็ดตัวนี้ตีล่ะหุล่ะบ้าไม่ปูบ่เนี่ยกูเปลี่ยนไม่เปลี่ยนเลยเย้มาอลูนี่ไม่กัดหยาวดิฉันก็กัดไปแล้วอ่ะว่ะโอ้โหอะไรนี่กัดรู้สิทีบ่ไปมาสุรุบาดาลีเนี่ยตาหมอมาอะไรไม่กัดป่าวบ่ไม่ผิดป่าวตาอะไรอู้ด้วยดินี่มาสิตอกมาสิตาอู้ว่าตาเจียกะทินเล้งเนี่ยတွေ့တော့သူပြောပြလို့မမမိုးရဲ့အကြောင်းနေအားလုံးကျွန်တော်သိခဲ့ရတယ်ကြုံတွေ့ခဲ့ရတဲ့ဖြစ်ပျက်တွေအတွက်ကျွန်တော်တကယ်စိတ်မကောင်းပါဘူးဗျာကျွန်တော်လည်းဘဝအောင်တယောက်တည်းဖြတ်သန်းနေရတူဆိုလေမမမိုးရဲ့အကြံတစ်ခုလောက်တော့ပေးချင်အတိတ်ကအတိတ်ပဲလေအတိတ်မှာမကောင်းတဲ့သူနဲ့ကြုံတွေ့ခဲ့ရတော့ဒါမဲ့အနာဂတ်မှာလည်းတွေ့မဲ့သူရောအဲ့လိုလူမျိုးပြမထင်စေချင်ဘူဟုတ်ကွကျွန်တော်တို့ကပြောတယ်ကိုကြီးတငယ်ချင်းကုမ္ပဏီမှာအလုပ်ဝင်လို့ချင်းကောင်းမလားလို့ဟုတ်ဟုတ်ကွအဲ့ဒါဆိုဒါပဲနော်အားလုံးပဲဒါကျွန်တော်ကုမ္ပဏီနဲ့ရှေ့ဆက်လက်တွဲပြီးအလုပ်လုပ်မယ်ရှေ့နေကိုရမ်းမိထပ်ပါอ
စားစားရနေစုံရင်လားမသိဆရာစစ်တီလဲပေါ့ဆုံးမပြီကိုမြတော်ဆရာပြန်တော့မလားကျွန်တော်တခါရဲကားခေါ်ပြန်ရမလားဆရာဟောရပါတယ်ကျွန်တော်လည်းတခြားအရေးကြီးသွားပြန်နေရမရှိတော့ဒါရီဒီမှာပဲတခါရဲဆက်လိုက်တော့မယ်ဟုတ်ကဲ့ပါဆရာညလေဒီမှာအလုပ်ဝင်နေအောင်ငါ့ကိုကြိုလည်းမပြောဘူးအကူကပြောနေကြပြီကျွန်တော်အိုင်တင်ခံနေရဟိုအခုလည်းအလုပ်လုပ်ကြည့်ချင်လားနဲ့အမြန်ဆုံးဖြတ်ပြတ်သွားဟိုအမအကိုအောင်းအောင်လုပ်ချင်တာလည်းပါတာပေါ့ဟိုတားနေလေဘိုးဘယ်ရအချင်းနေတာဘလို့ဖြတ်သွားရလဲသူတို့ကတော့ထုံးတန်တိုင်းပေါ့ခလေးချောင်းပြပြီးတော့ငါ့ကတခုမဟုတ်တခုတော့ချင်းချောင်းနေတာပဲထားလိုက်ပါတော့အဲ့ဒီအိမ်ကြောင်းလည်းငါမပြောချင်တော့ပါဘူးဆရာပြပြီနော်မမပြီးသေးဘူးလားဟိုအတူပြန်အောင်လေကျွန်တော်ဆောင်းလိုက်လိုက်မယ်ရပါတယ်မဆောင်းနဲ့တော့ငါကြောက်ဦးမယ်တင်တယ်ဩတယုံလေးအတူလုံးနေပြီးရောဂီယူမဆိုင်ပြီးမလှကျွန်တော်ပွားနေလိုက်မယ်အဲ့မပြီးရောပြီးရောအဲ့တော့ခဏလေးစားအောင်ငါဒါလေးပြီးတက်လိုက်အောင်โอเคပြီးပြီဒီနေ့တော့မပေါ့တိုင်းဒါဥပြောင်းလို့ရုပ်တွေဆက်တိုင်းဟာနောက်နေ့မှပဲပြရမှာเนาะဒါလာမင်းတို့တော့ရอ
ာရီအခန်းထဲတန်းမဝင်နဲ့နော်ချစ်လက်လေးပါလေးဆေးပြီးအင်ကြီးလဲအောင်အဲ့ဆိုကျွန်တော်ပြန်ပြီနော်အင်းနဲ့ဝင်တော့ဘူးလားဟိုမဝင်တော့ပါဘူးဟိုပီစီလေးဆေးကောက်နေရတဲ့တွေ့တယ်သူ့အရင်ချောလိုက်ပါဟုတ်တယ်ဘာတွေကောက်နေမှလည်းမသိဘူးမေပြောအော်အဲ့ကိစ္စရတယ်ရိုင်းမဲ့ထားလိုက်ပါမဖြစ်ဘူးဘူးဘူးကဲသားမလေนายยาสุปุ่มเนี่ยแหละแจ๋วหินไม่ใจปูล่ะเมย์กูว่าดินี่ก็ลามานายตาอายุดิเสร็จตาพี่แล้วอุ้นายจําหรอตาลิเยอู้อะลงยาเลยดิณีแล้วเนาะเบลาไหนมามะดิตูอ้ายนี่จ๋าลูกศีลน่ะลามาป้อเนาะมันมวยฮะแกตาหมดแล้วตาลุยาไปเนี่ยအမ
ဆရာရုံးကိစ္စရှိသေးလို့လားကိုမြထွန်းနဲ့အလုပ်ကိစ္စစကားပြောရရှိလို့လားပါဟုတ်ကဲ့ပါဆရာကျွန်တော်မနေ့ကယူရတဲ့စာရွက်စာတွေထဲမှာမရှင်းနိုင်ရှိနေကိုမြတ်တော်ကိုရဲမိတဲ့အနေနဲ့ရုံးကိုနေတိုင်းလာဆရာမလိုပါဘူးအကြောင်းကိစ္စတခုခုရှိတယ်ဆိုရင်ကျွန်တော်ဘုံဆက်လိုက်လို့လည်းရတာပဲလေကျွန်တော်ဘုံတော့မရှိတယ်မလားကျွန်တော်လည်းလာခြင်းလို့လာနေရမှာမဟုတ်ပါဘူးဘုံထဲမှာပြောလို့အဆင်မပြေလို့လူကိုယ်တိုင်လာလိုက်တာလိုပဲရုံးရဲ့အကြံပေးရှိနေလို့ပဲပြောပြောကိုရဲမိထက်ကဒီကုမ္ပဏီရဲ့ဝန်ထမ်းဆိုတော့ဝန်ထမ်းတယောက်ရဲ့စီကံနေကိုလိုက်နာစေချင်တယ်အကယ်၍ရုံးကိုလာမယ်ဆိုရင်လည်းရုံးချင်းအတိုင်းပဲလာစေချင်တယ်ရုံးချင်းထပ်ပို့ပြီးလာလိုက်လို့လာစာပို့ရသွားမှာမဟုတ်တာကျွန်တော်လည်းလာစာကိုစိတ်ဝင်စားလို့ဒီလုပ်ကိုလုပ်ခဲ့တာမဟုတ်ပါဘူးရှင်းရှင်းပြောရရင်ကျွန်တော်ရဲ့ကိုရေးကိုတာကိစ္စတခုကြောင့်ပါရေမိထက်အကြောင်းပြချက်ကကျွန်တော်နဲ့မဆိုင်တဲ့အတွက်ကျွန်တော်အနေနဲ့ပြောစရာတော့မရှိပါဘူးဒါပေမဲ့အလုံးလုံးတဲ့အချိန်မှာတော့လုံးနဲ့ကိုကြီးကိုတော်ခွဲထားစေချင်တယ်ဘူသာတွေလုံးလူငယ်မမွေးရအောင်တတလုံးဒီတိုင်းမနေမှာမေတ္တာလေတခြားယောက်ျားတယောက်ကိုအဖေလို့ခေါ်တာ။မိဒီတိုင်းမဲထိုင်ကျင့်နေမော်လောလွင်လွင်ရဲ့။တမီးဘလို့ပဲစိတ်နာစိတ်နာလေ။ကိုယောက်ျားမျက်နှာတော့ကိုပြန်ပြီးတော့ငဲကြည့်ပါဦးတမီးရဲ့။ပြီးတော့လေလင်မယားကန်ရောဆယ်ဆိုတာလည်းရှိတယ်မလားတမီးရဲ့။ခလေးမျက်နှာကိုလည်းထောက်ပါအောင်တမီးရဲ့နော်။